ုတင်ဆက်ပေးမယ့်နိုင်ငံသားတင်ဒပိုးအနေနဲ့ပြည်ထိုင်နိုင်ငံမှာ Pfizer ကုမ္ပဏီမှကိုရိုနာဗိုင်းရပ်ကာကွယ်ဆေးအားအသုံးပြုရန်အတည်ပြုလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အမေရိကန်ရဲ့ Pfizer ကုမ္ပဏီကကိုရိုနာဗိုင်းရပ်ကာကွယ်ဆေးကိုပြည်ထိုင်မှာသုံးဖို့အတည်ပြုလိုက်ပါပြီ။ကာကွယ်ဆေးတွေကိုရပ်ပိုင်းအတွင်းထိုးပေးတော့မှာဖြစ်ပြီးဒါဟာကပ်ဘေးကိုအဆုံးသတ်နိုင်ဖို့ကြီးမားတဲ့ခြေလှမ်းဖြစ်လာပါပြီ။အမေရိကန်က Pfizer နဲ့ဂျာမန်ဘိုင်အိုအန်တက်ကုမ္ပဏီတွေပူးပေါင်းထုတ်လုပ်တဲ့ကိုရိုနာဗိုင်းရပ်ကာကွယ်ဆေးကိုတရားဝင်အသုံးပြုဖို့ပြည်ထိုင်ကခွင့်ပြုပေးတဲ့အချိန်မှာပဲအမေရိကန်ပြည်ထောင်စုမှာရောဥရောပမှာပါကူးစက်မှုတွေကများပြားနေတာပါ။စေယုံတွေမှာလူနာတွေထားဖို့နေရာအခက်အခဲဖြစ်ပေါ်လာပြီးကျန်းမာရေးတာဝန်ခံတွေကလည်းလာပေါင်းများစွာပင်ပန်းနှွမ်းနေတဲ့အချိန်မှာကာကွယ်ဆေးအသုံးပြုခွင့်ရလာတာကဘိုင်းနဲ့ကပ်ဘေးကြီးကိုအောင်မြင်နိုင်မဲ့မျှော်လင့်ချက်တွေဖြစ်ပေါ်လာစေခဲ့ပါတယ်။ကာကွယ်ဆေးရလာတာကြောင့်စီးပွားရေးလုပ်ငန်းတွေကိုအားကောင်းနဲ့ပြန်လည်လည်ပတ်လာနိုင်အောင်ပြင်ဆင်စီမံနေကြပါပြီ။သက်ဆိုင်ရာဌာနတွေကလည်းလိုအပ်တဲ့ကာကွယ်ဆေးတွေအချိန်မီအလုံးအရင်နဲ့ရလာအောင်ဆောင်ရွက်နေကြလို့စီးပွားရေးအပြင်ကဏ္ဍပေါင်းစုံမှာပုံမှန်အနေအထားရောက်လာအောင်ကြိုးစားဖို့လမ်းစာတွေထုတ်ပေါ်လာတာပါ။ Pfizer ဆေးကိုစမ်းသပ်တာမှာ95ရာခိုင်နှုန်းအထိရလက်ကောင်းမွန်ခဲ့ပြီးထိရောက်တာကြောင့်အတူပြုနိုင်အောင်ခွင့်ပြုခဲ့တာဖြစ်ပါတယ်။ဒါပေမဲ့လုံးဝရှားနှုန်းပြည့်ထိရောက်ပြီးစိတ်ချရတဲ့အချိန်တွေအထိဆေးတွေကိုစမ်းသပ်နေဦးမယ်လို့တာဝန်ခံတွေကပြောပါတယ်။အမေရိကန်ပြည်ထောင်စုကလည်း Pfizer အပြင်ဝိရနာဆေးကိုပါအသုံးပြုနိုင်ဖို့အတွက်ခွင့်ပြုဝေဖို့ရပ်ပိုင်းမဲ့လူရောလို့ဖော်ပြပါတယ်။ပြည်ထိုင်မှာအောက်စဘုတ်ကထုတ်လုပ်တဲ့ AstraZeneca ဆေးကလည်းအတည်ပြုပြီး30ခွင့်ရဖို့ကြံနေပါသေးတယ်။ကာကွယ်ဆေးတွေကိုတုံနိုင်အောင်အတည်ပြုပေးလိုက်ပြီမယ်။ဗိုင်းရပ်မကူအောင်နေထိုင်လိုက်နိုင်ရတာတွေကအရေးကြီးပြီးဆေးတခုရဲ့ကိုအားကိုးနေရမျိုးမဖြစ်သင့်ဘူးလို့ကျန်းမာရေးတာဝန်ခံတွေကတိုက်တွန်းပါတယ်။လာမယ့်ရပ်ပိုင်းအတွင်းပြည်ထိုင်မှာဗိုင်းရပ်ကာကွယ်ဆေးတွေတန်းတဲ့ချီရရှိမှာဖြစ်ပြီးကျန်းမာရေးဝန်ထမ်းတွေအသက်ကြီးသူတွေကအရင်ဆုံးရရှိမှာဖြစ်ပါတယ်ခင်ဗျာ။